ဆရာတော်ဦးရတူကိုဖမ်းဆီးရေးယူပေးဖို့တရားရုံးကိုဒီကနေ့ညနေပိုင်းကဥတိုက်လျှောက်ထားလိုက်တဲ့အကြောင်းမြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူရဲမှူးကြီးမျိုးသူဆိုးကအတည်ပြုပါတယ်။တရားရုံးကိုဒီကနေ့ညနေပိုင်းကဥတိုက်လျှောက်ထားလိုက်တာဖြစ်ပြီးရဲတပ်ဖွဲ့စီကတော့ညနေပိုင်းထိဖမ်းဝရန်ရောက်မလာသေးဘူးလို့ဆိုပါတယ်။ဆရာတော်ဦးရတူကိုရန်ကုန်နောက်ပိုင်းခရိုင်ဒုတိယအထွေထွေအုပ်ချုပ်ရေးမှူးဦးစန်းမင်းကရစသက်ကြီးပုံမှန်124ကကြီးနဲ့အနောက်ပိုင်းခရိုင်တရားရုံးကိုဥတိုက်လျှောက်ထားလိုက်ပြီးဖမ်းဝရန်ထုတ်လိုက်တဲ့အကြောင်းသတင်းတွေထွက်ပေါ်နေတာပါ။ပုံမှန်124ကကြီးဟာနိုင်ငံတော်ကိုအကြီးညိုပြက်အောင်ပြုလုပ်တာနဲ့သက်ဆိုင်တဲ့ပုံမှန်လည်းဖြစ်ပြီးပြစ်မှုထင်ရှားရင်တော့အမြင့်ဆုံးပြစ်ဒဏ်အဖြစ်ထောင်ဒဏ်တစ်သက်တစ်ကျွန်းချမှတ်နိုင်တဲ့ပုံမှန်လည်းဖြစ်ပါတယ်။ဒီပုံမှန်နဲ့တိုင်တန်းခံရရင်ရဲရဲမပိုင်တဲ့ပုံမှန်တစ်ခုဖြစ်တာကြောင့်တရားရုံးကဝရမ်းထုတ်ပေးမှသာဆွဆွဲခံရသူကိုစစ်ဆေးနိုင်မှာဖြစ်တယ်လို့ဥပဒေအကြံပေးဦးခင်မောင်မြင့်ကဆိုပါတယ်။ပြီးခဲ့တဲ့ဧပြီလကုန်ပိုင်းကမြိတ်မြို့မှာပြုလုပ်ခဲ့တဲ့ပုံမှန်59စာလုံးမပြင်ဆင်ရေးထောက်ခံဆန္ဒပြပွဲတစ်ခုမှာဆရာတော်ဦးရတူဟောပြောချက်အချို့ဟာလူမှုကွန်ရက်မှာပြန့်နှံ့ပြီးဝေဖန်မှုတွေရှိခဲ့တာပါဆရာတော်ဦးရတူကိုတရားစွဲနိုင်မှုအတွက်အမှုတည်ဆောက်နေတဲ့အကြောင်းသာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနရဲ့တာဝန်ရှိသူတွေကမကြသေးမီရက်ပိုင်းကထုတ်ပြောထားတာလည်းရှိပါတယ်အခုလိုတရားရုံးကိုဥတိုက်လျှောက်ထားခံရတာနဲ့ပတ်သက်ပြီးဆရာတော်ဦးရတူဘက်ကိုဆက်သွယ်မေးမြန်းခဲ့ပေမဲ့အဆက်အသွယ်မရသေးပါဘူး